No. Thank you.
ဒီအောင်စရိယထာဝရဒေဒီတိဖြင့်ကပြပြောပြသွားတဲ့သမီးငယ်လေးများအားမြို့နယ်အုပ်ချုပ်ရေးမှုနှင့်ဇနီးဒေါက်ကင်းဆွေယူမှစုတော်ငွေချင်းမြစ်မှာဖြစ်ပါတယ်ရှင်။ ရေဂရေကိုအိမသားငယ်သမီးငယ်လေးများရဲ့ညမွေးပန်းတစ်စင်းဖြင့်ကပြပြုံးပြမှာဖြစ်ပါတယ်ရှင်။